Tomorrow, Trin Lance and Lance is in a video, Josuare. Parita to an inne, Pashugare, a town a yari de mama, Trin a mala, Tin tetara la surarigo, TJ and all. Tomorrow, Trin Lance and Lance, Miss Saint Alma, Hida Minyan I marry. Dilomina Larigo, tomorrow a petariga, a cellar to Sisabido, a deep bit of mama. A kuro, tomorrow a petari, Sisay Trishi Tare, Tinigo, a cellar to Nedigua, Tinsa Pitawame. တက်ဆက်ပေးမဲ့ခြင်းတွေကတော့ပိတ်ရွှေပြောင်းတဲ့မိသားစုကိုPDF တွေကလမ်းမတစ်ဖက်တိုက်ပြီးတော့ရိုက်နှက်နေနေဆိုတဲ့ခြင်းသူရှိုCD အမတွေကသတင်းပေးတဲ့အတွက်စစ်ကောင်စီရွေးကောက်ပွဲမလုပ်နိုင်အောင်NUG ကPDF ကိုညွှန်ကြားတယ်ဆိုတဲ့သတင်းအမှားနဲ့ဆော့မြို့နယ်အတွင်းလက်ပန်းရွာကိုစစ်ကောင်စီတပ်တွေကမီးရှို့ခဲ့တာဖြစ်ပေမဲ့လည်းPDF တွေကမီးရှို့ပါတယ်ဆိုပြီးတော့လုံးတန်သတင်းအမှားနဲ့
က်နေတယ်ဆိုတော့ဂျင်းတစ်ခုကိုစစ်ကောင်စီ lobby channel account တစ်ခုဖြစ်တဲ့ကျော်စွာ telegram channel ကတင်ခဲ့ပါတယ်အဲ့ဒီ post ကိုပဲစစ်ကောင်စီ lobby တွေရဲ့ facebook account တွေက post တွေပြန်ပြီးတော့တင်နေတာလဲစစ်ဆေးတွေ့ရှိခဲ့ရပါတယ်ကျော်စွာ telegram channel ကနေတင်တဲ့ post ကို like လုပ်သူ130ကြည့်ရှုသူ9116နဲ့မှတ်ချက်ပေးတဲ့သူက43ယောက်အထိရှိထားတာကိုတွေ့ရှိခဲ့ရပါတယ်။ဒီကြောင့်တဲ့ပတ်သက်လို့စစ်ဆင်မှုတွေပြုလုပ်တဲ့အခါမှာတော့ဖော်ပြထားတဲ့ဓာတ်ပုံနဲ့ရေးထားတဲ့အကြောင်းအရာကဆက်စပ်မှုမရှိဘူးဆိုတာကိုပထမဆုံးစစ်ဆင်တွေ့ရှိရပါတယ်။နောက်ပြီး post တင်ရမှာရေးထားတဲ့စာသားတွေထဲမှာလည်းဘယ်နေရာမှာဖြစ်တာ၊ဘယ်အချိန်မှာဖြစ်တာ၊ဘယ်နေ့မှာဖြစ်တာဆိုတဲ့တိကျတဲ့အထောက်အထားတွေလည်းပါဝင်တာမတွေ့ရပါဘူး။တပ်ပုံကိုကြည့်မယ်ဆိုရင် PDF တွေကပြည်သူတွေကိုလမ်းပိုက်အတွက်လုံခြုံရေးယူပေးနေတာပါမြေပြင်မှာတော်လန်ရေးအဖွဲ့အစည်းတွေကိုပြည်သူတွေကချစ်ခင်အားကိုးနေတာကိုမနာလိုမရှုစိမ်ဖြစ်နေတဲ့စစ်ကောင်စီ lobby တွေကအောက်လုံးထိုးအကွက်တွေနဲ့ပြည်သူနဲ့ PDF တွေအကြားအမြင်မှားအောင်လုပ်နေတာပါအကြောင်းအရာတိကျမှန်ကန်မှုမရှိသလိုတက်သေးအထောက်အထားမရှိပဲအကြောင်းအရာတွေကိုလိုသလိုချိတ်ဆက်ပုံဖော်ဖြန့်ဝေနေတာကိုတွေ့ရှိခဲ့ရပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့လေယုံကြည်စိတ်ကြရတဲ့မိသည့်အဖွဲ့အစည်းသတင်းဌာနကမှပြောဆိုရေးသားထားတာကိုလည်းမတွေ့ခဲ့ရပါဘူးအခုတင်ဆက်ပေးမှာကတော့သူရှိုစီတီအမ်တွေကသတင်းပေးတဲ့အတွက်စိတ်ကောင်စီရွေးကောက်ပွဲမလုပ်နိုင်အောင် NUG က PDF ကိုညွှန်ကြားတယ်ဆိုတဲ့သတင်းအမှားပါပဲဒီသတင်းမှာကိုစစ်ကောင်စီ lobby telegram channel တစ်ခုဖြစ်တဲ့ကိုသက် channel ကနေဖြန့်ချိနေတာပါအဲ့ဒီ post ကို like လုပ်သူ88ယောက်နဲ့ကြည့်ရှုသူ4246ရှိထားပါတယ်အခုဖြန့်ချိနေတဲ့ထုတ်ပြန်စာအတုကအခုမှမဟုတ်ပါဘူးပြီးခဲ့တဲ့စက်တင်ဘာလကလေးကလိန်ညာဖြန့်ချိနေတဲ့ထုတ်ပြန်စာဖြစ်တယ်ဆိုတာကိုကျွန်တော်တို့သတင်းလာကျင်လာ fact check အဖွဲ့သားတွေကစစ်စစ်တွေးရှိခဲ့ပါတယ်စတေမာလာကတဲ့နက်နယ်လေးထပ်ပူလာတာကသူရှိုစီတီအမ်တွေကသတင်းပေးတယ်ဆိုတော့အသုံးအနှုံးပါပဲ။ဂျန်နဲ့ထုတ်ပြန်စာကတော့အရင်ကလိန်ညာခဲ့တဲ့ပုံအတိုင်းပဲအခုလည်းထပ်မံပြုတ်လုံလာတာကိုတွေ့ခဲ့ရပါတယ်။စစ်ကောင်စီ lobby တွေဘက်ကဘလို့နှီးမျိုးတွေတုံးပြီးတော့ပြည်သူတွေကိုသတင်းမှားတွေမမှန်တဲ့အချက်လက်တွေနဲ့ကျဉ်ထည့်နေပါလိမ့်စေ။ကျမတို့သတင်းလာကျဉ်လာအဖွဲ့သားတွေကသေချာစစ်ဆစ်ပြီးတော့ပြည်သူတွေကိုသတင်းလာကျဉ်လာခွဲခြားပေးနေအောင်ပါပါပဲ။ကဲအခုနောက်ဆုံးအနေနဲ့ပြောပြပေးမယ့်အကြောင်းအရာကတော့မကွေးတိုင်းစောမြို့နယ်အတွင်းကလက်ပန်းရွာကိုစစ်ကောင်စီတပ်တွေကမီးရှို့ခဲ့တာဖြစ်ပေမဲ့လေ PDF တွေကမီးရှို့ပါတယ်ဆိုပြီးတော့သတင်းအမှားတွေနဲ့ပြည်သူတွေကိုထည့်နေတဲ့ခြင်းပါပဲ။ဒီအကြောင်းအရာကိုစစ်ကောင်စီ lobby ဖြစ်တဲ့ကျော်စွာအမိမြေ Telegram channel ကနေစတင်ခဲ့တာပါကျော်စွာအမိမြေက post တွေတင်ပြီးတဲ့အချိန်မှာအခြားသောစစ်ကောင်စီ lobby channel တွေက copy ယူပြီးတော့ပြန်တင်နေတာလည်းတွေ့ရပါတယ်အဲ့ဒီ post ကို like လုပ်တဲ့သူက189ယောက်ညှောက်ဝေတဲ့သူက13300နဲ့မှတ်ချက်ပေးထားတာက26ယောက်ရှိတယ်ဆိုတာကိုစစ်စစ်တွေ့ရှိရပါတယ်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့စစ်စစ်မှုတွေပြုလုပ်တဲ့အခါမှာတော့ပြုပြင်စီမံတင်ဆက်ချက်တာဖြစ်နေတယ်ဆိုတာကိုစစ်စစ်တွေ့ရှိခဲ့ရပါတယ်။စောမြို့နယ်အတွင်းကလက်ပန်းရွာကိုမီးရှို့ခဲ့တာစစ်ကောင်စီတပ်တွေဖြစ်တယ်ဆိုပြီးတော့လေယုံကြည်စိတ်ချရတဲ့သတင်းဌာနတွေကသတင်းအဖြစ်နဲ့တင်ဆက်ထားတာကိုတွေ့ရှိခဲ့ရပါတယ်။ RFB
Petrin Tana, a pop yaja yasuye, second the dead trigger, lepan yuarega, nay a long don't say jogo, me sugar, pipiro, downtime say our tabane, luleago, pansy, tuare, lupobiatarago, trigayavare. Tegero, second the lobby riga, pidurego, three a marine, a chain time, ten table, josa nijaraba. So, you know, did you have to train lots and lots in the road to my way? And I went to bar. Biba Pitumia alone, pay and gang wabi. Go sign alone, each and jab your train and ma and the air reganile. Can we tell us a little sumo gown down Pilaya variation?